ဟုတ်ကဲ့ဗျာဒီလိုကြောင်းယူရတယ်ဟိုတနေ့ကဌာန်ကြီးမှာတိုက်ခဲ့တာလေဌာန်ကြီးမှာဟိုကြောင်းပြဘက်ရောက်ကိုတို့အဲ့ဒီကတခါတိုက်တယ်လားတိုက်တော့ကျတော့အဲ့ရွာကိုမနေ့ကမနေ့ကကိုတို့ထွက်မယ်လို့တော့ကြောင်းပြဘကိုဟိုကအိမ်ရွာကိုမီးရှို့တယ်ဗျာမီးရှို့တာ6လုံးတော့ပါသွားတယ်ဟုတ်6လုံးပါသွားပြီးတော့6လုံးပါပြီးတော့တို့ဒီအုပ်ဖို့ရွာဘက်ကိုသူကပြန်ပြင်းသွားတာကအဲ့ဒီ6လုံးဒီလူလေးဦးတော့ဖမ်းပြီးတော့ပါသွားတယ်သာသာလမ်းပြတဲ့ဆံကြေတွေဒီလူကြီးရဲ့ဆံကြေတွေနဲ့မီးရှို့သွားတယ်။အဲ့ဒီအရည်ပြီးအုပ်ဖို့ရွာတဲ့ကအုပ်ဖို့ရွာရောက်တော့အုပ်ဖို့ဘုံကြီးကျောင်းမှာတက်ဆွဲတယ်။တက်ဆွဲတဲ့အချိန်ကိုသူတို့ဒီလက်နက်ကြီးတန်းရည်နဲ့ထုတယ်။လက်နက်ကြီးနဲ့လက်နက်ကြီး10လုံးလောက်ထုတယ်ဗျ။အဲ့ဒါ10လုံးလောက်ထုတာကိုသူတို့ဒီ3လုံးကြတယ်ဗျ။သူတို့ဒီကြတယ်။ဒါနဲ့နိုင်လာမှသူတို့ကျွန်တော်တို့အဲ့ဒီမှာတိုက်ပွဲစားတော့4နာရီလောက်မှစားရတယ်ဗျ။အဲ့ဘူဇာတို့ထုတဲ့အလုံးကအကြက်တက်မမကူဒီလိုနဲ့မှဒီလိုဖမ်းသွားတဲ့လူတွေကပါလာပြီးတော့ဘုရားတို့ထူလိုက်တဲ့လူကသူတို့ကိုတဲ့တယ်ကိုကြားတယ်တဲ့သူတို့ပြေကြောင်လဲရှိရတဲ့။ဘာရောက်တော့အနေနေမှာတဲ့အပြုံလိုက်ကြတာဒဏ်ရာရတဲ့လူတွေရှိတယ်တဲ့။ကျွန်တော်တို့ဘယ်တက်ကတော့ဘယ်တက်ရင်းတော့မရှိဘူးပြကျွန်တော်တို့ဝက်လက်ကတွေပြီးတော့ပြကြောင်ထိုးလာတဲ့တက်ပဲကြတက်ရင်းတက်ရင်းနဲ့ဖတ်ပြတော့မရှိရဘူးလေ။အဲဝက်လက်ကတွေပြီးတော့ကျွန်တော်တို့ဒီဘက်ကိုဗလက်နဲ့ဘက်ကိုပတ်ပြီးထိုးတဲ့ပြကြောင်ပဲ။ဒီအကအစိုးရကတော့ဒီ90လောက်ပါတာမပါတော့ဘူးကြာအဲ့ဒါရောက်တော့ကျတော့ဒီလိုကျွန်တော်တို့မျက်မြင်တွေ့ရတော့မိတွေကျော်လောက်ပဲဟိုမိနေတော့လာတာမိနေကျော်လောက်တော့မြင်နေကြမိနေကျော်လောက်မြင်တာအစိုးရတော့တော့ရေဝင့်နေလို့ရမြင်ဘူးကျွန်တော်တို့မျက်မြင်တွေ့ရတော့30တော့မျက်မြင်တွေ့ရှင်ပြီးတော့ဘယ်တဲ့ဆိုင်တော့အဲ့လိုတွေ့လိုက်ပြီကြာ